Jumping. Look at mommy. Say hi. It's snowing. It's flying. It's snowing. Look at that. Too much. Oh my god. Wow. Too much snow. Look at that. Woohoo. ဒီမှာ snow ပေါ့နော်ကျမတို့ပထမအဆုံးရောက်တော့ကတော့ကျမအရင်ပြောပါတယ်တဲ့ပုံလေးတွေရိုက်ပေါ့နော်အခုတော့မပြောတော့ပါဘူးကားတွေရမ်းချော်လို့ယောက်ျားထွက်လေစိတ်ပူရအဲ့လိုကျမသမီးကတော့အခုပထမအဆုံးချိန်ပေါ့နော်ဘယ်လိုကစားရမလဲတော့သူမသိသေးပါဘူးအဖေလည်းဆိုတော့သူ့ကိုတခါမှစနောထဲမပြမကစားဖို့ပေါ့နော် Be careful. Bye bye.